ပရိသတ်ကြီးအားလုံးကိုမြန်မာရှိုးအနာထိမ့်မရဲ့နောက်ထပ်ဗီဒီယိုအသစ်တစ်ပုဒ်ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရစေ။မင်္ဂလာပါပရိသတ်ကြီး။ထောင်900တဆနှစ်ခုနှစ်အေပြီလ15ရက်နေ့မှာကမ္ဘာကြီးဆုံးသမောကြီးဖြစ်တဲ့တိုက်တန်နစ်ကတော့ညတကောင်17နာရီ40မိနစ်အချိန်လောက်မှာရေထဲမှာမျောနေတဲ့အလွန်ကြီးမားတဲ့ရေကဲတောင်ကြီးကိုတိုက်မီပြီးတော့နှမြုပ်ခဲ့ရပါတယ်။တင်မောပေါ်မှ
ရှုံခဲ့ရပါတယ်။တင်မောပေါ်မှာပြိုင်းရင်ဆန်ခရီးထွက်လာတဲ့ညကစဇနီးမောင်နှံစုံတွဲ73တွဲလဲစီးနှင်းလိုက်ပါလာခဲ့ပြီးတော့ကပ္ပချမ်းသာဆုံးစည်ရင်းဝင်တထဲတွေတောင်ပါဝင်ပါတယ်။ဒါတွေကတော့ကလေးလူကြီးမကြံသိနေကြတဲ့အချက်တွေပဲဖြစ်ပါတယ်။ဒါပေမဲ့ကျမတို့ channel ရဲ့ထုံးစံအတိုင်းတဘာဝလုံးအကြောင်းအရာတွေကိုပဲတင်ဆက်ပေးနေတာဆိုတော့ဇက်ကားထဲကလို့တော့မဟုတ်ဘူးပေါ့နော်။ဒါဆိုရင် Titan နဲ့ပေါ်ကိုတင်ဆောင်လာခဲ့တဲ့ Amira မင်းသမီးရဲ့မမ်မီယုတ်အလောင်းဟာဒီဖြစ်ရက်နဲ့ဆက်ဆက်နေမလားဆိုတာကတော့စိတ်ဝင်စားစရာပါပဲ။ပရိသတ်ကြီး Titan နဲ့တမောကြီးနင်းမြုပ်တာကအခုနှစ်2020မှာဆိုရင်108နှစ်ပြည့်ခဲ့ပါပြီ။တိုက်တန်နဲ့တမောကြီးကသူခေတ္တခါကကဘာပေါ်မှာရှိတဲ့အပျော်စီးတမောကြီးတွေထဲကမှအကြီးမားဆုံးဖြစ်ပါတယ်။ဒီလိုအကြီးမားဆုံးတမောကြီးဟာဒီအဖြစ်ဆုံးနဲ့သာမကြုံရရင်တော့မနစ်မြုပ်နိုင်မှုဆိုတာကိုဘယ်သူမှတော့ယုံကြမှာမဟုတ်ပါဘူးနော်။အဖြစ်ဆုံးနဲ့ကြုံတွေ့ခဲ့ရတဲ့တိုက်တန်နဲ့တမောကတာမန်မတော်တဆမှုကြောင့်လို့သာထင်မှတ်ခဲ့ကြပေမယ့်နောက်ပိုင်းမှာတော့ချိန်စာဆိုးတွေကြောင့်လို့ပြောဆိုလာကြပါတော့တယ်။အဲ့ဒီချိန်စာဆိုးတွေရဲ့ဇလန်းဖြစ်စဉ်ကတော့ခရစ်တော်မတိုင်ခင်နှစ်ပေါင်း1500လောက်ကရှိခဲ့တဲ့အီဂျစ်ပြည်ကအမီရာမင်းသမီးနဲ့သက်ဆိုင်နေပါတယ်။အဲ့ဒီအီဂျစ်မင်းသမီးကွယ်လွန်တဲ့အခါမှာသူ့ရဲ့အလောင်းကိုအစင်တန်းစာအပြည့်စုံနဲ့မမ်မီရုပ်လောင်းအဖြစ်ဆေးစီရင်ပြီးတော့ကောင်တလာထဲကိုထည့်သွင်းခဲ့ကြပါတယ်။အဲ့ဒီကောင်တလာကြီးကိုနိုင်မြင့်ရဲ့ကန်းချေတစ်ခုဖြစ်တဲ့လူစာကန်းချေကမြေအောက်နဲ့နဲ့မှာတွင်တူပြီးတော့မပြတ်စည်းနိုင်အောင်ချိန်စာရီနဲ့မြုပ်နှံခဲ့ကြပါတယ်။အဲ့ဒီလိုနဲ့နှစ်ပေါင်းများစွာကြာပြီး1890ပြည့်နောက်ပိုင်းမှာအမေရာမင်းသမီးရဲ့အကောင့်ကိုလူစာကန်းချိန်မှာတူးဖို့ရှာဖွေပြီးတော့တွေ့ရှိခဲ့ကြပါတယ်။ကောင်တလာထဲမှာမပြည့်စည်သေးတဲ့အမေရာမင်းသမီးရဲ့လှပတဲ့ခန္ဓာကိုယ်ရုပ်ကျွင်းကိုကောင်းမွန်စွာနဲ့မမ်မီအဖြစ်ဆေးစီရင်ထားတာကိုလည်းတွေ့ရှိရပါတယ်။တူးဖို့တွေ့ရှိသူတွေကတော့အင်္ဂလိပ်လူမျိုးတွေဖြစ်ကြပြီးတော့လန်ဒန်မှာလူချမ်းသာစည်ရင်းဝင်တဲ့တထေးလေးဦးဖြစ်ပါတယ်။သူတို့ကတော့ငွေကြေးများစွာအကုန်ကျခံပြီးတော့လူအင်အားနဲ့လူစာကန်းချေတစ်လျှောက်တူးဖို့ရှာဖွေခဲ့ကြတာဖြစ်ပါတယ်။တူးဖို့ရရှိခဲ့တဲ့ကောင်တလာကြီးကိုသူတို့တဲခိုရဟိုတယ်ကိုတည်ဆောင်လာခဲ့ကြပါတယ်။အဲ့ဒီတထဲလေးဦးထဲကပထမတဦးကနောက်တနည်းမနဲ့ဆော့ဆော့အချိန်မှာသူတို့တဲခိုတဲ့နေရာကနေတဲခန္ဓာရစီကိုလမ်းလျှောက်ထွက်ခဲ့ပါတယ်။အဲ့ဒါဟာသူ့ရဲ့နောက်ဆုံးနှစ်ဖြစ်ခဲ့ပြီးတော့နေဝင်တဲ့အထိသူတို့တဲခိုရနေရာကိုပြန်မလာတော့ပါဘူး။နောက်တထဲတဦးကလည်းအီချစ်လူမျိုးအစေခံတဦးနဲ့စကားများရာကအစေခံကဓာတ်နဲ့ထိုးလိုက်တာကြောင့်နေရာမာရင်ပွဲချင်းပြီးတော့သေဆုံးသွားရပါတယ်။တတိယမြောက်တထဲကလည်းကန်ဆိုးမွမောင်ကြခဲ့ရပြီးတော့သူအိပ်ပျော်နေတဲ့အချိန်မှာသူ့ရဲ့လက်မောင်းကိုအစိတ်ရှိတဲ့ကင်မီကောက်အကိုက်ခံလိုက်ရတာကြောင့်ချက်ချင်းပဲသူ့ရဲ့လက်ကိုဖျက်ပစ်လိုက်ရပါတယ်။အဲ့ဒီတထေးကလန်ဒန်ကိုပြန်ရောက်တဲ့အခါမှာသူ့ပိုင်ဆိုင်တဲ့ငွေကြေးတွေအနှံထားတဲ့ဘဏ်ကအရှုံးပေါ်ပြီးတော့ဒေဝါလီခံသွားတာကြောင့်လက်တစ်ဖက်ဖျက်ခဲ့ရတဲ့အပြင်ငွေကြေးဆုံးရှုံးမှုတွေကိုလည်းကြုံတွေ့ခဲ့ရပါတယ်။စတောက်ထားမြောက်တထေးကတော့လန်ဒန်ကိုပြန်ရောက်တဲ့အခါမှာအီဂျစ်မင်းသမီးရဲ့ကောင်တလာကိုပြန်ရောက်လိုက်ပါတယ်။ရောင်းမိမကြခင်မှာပဲအဲ့ဒီတထေးကပြင်းထန်လာတဲ့ရောဂါဝေဒနာကိုခံစားရပြီးတော့ကျမရေးချိုးတဲ့သွားတာကြောင့်သူ့ရဲ့လုပ်ငန်းတွေရပ်ဆိုင်းသွားပြီးတော့လမ်းပေါ်မှာတောင်းစားရတဲ့အဖြစ်မျိုးနဲ့ကြုံတွေ့ခဲ့ရပါတယ်။အဲ့ဒီအမေရာမင်းသမီးရဲ့ရုံအလောင်းထည့်ထားတဲ့ကောင်တလာကိုတည်ယူခဲ့တဲ့အချိန်ကလမ်းခရီးတစ်လျှောက်လုံးမှလည်းဒုက္ခမျိုးစုံဖျက်ချော်ခဲ့ရပြီးမှအင်္ဂလန်ကိုရောက်ရှိလာခဲ့တာဖြစ်ပါတယ်။လန်ဒန်မြို့မှာရှိတဲ့ကုန်သွယ်လုပ်ငန်းရှင်တဦးကအဲ့ဒီကောင်တလာကိုပြန်လည်ဝယ်ယူခဲ့တာပဲဖြစ်ပါတယ်။အဲ့ဒီကောင်တလာကိုအိမ်ကိုတည်ယူသွားတဲ့အချိန်ကစပြီးတော့သူ့ရဲ့မိန်းမနဲ့ကလေးကကားမောင်ပြီးတော့တည်ဆုံသွားခဲ့ပြန်ပါတယ်။ချိန်စာရီကဒါနဲ့တင်မရက်တန်သေးပဲသူ့ရဲ့အိမ်လည်းမိလောင်သွားခဲ့ပြန်ပါတယ်။ဒါပေမဲ့လည်းကောင်တလာထားတဲ့အိမ်နဲ့တဆက်သေးကိုရောင်ကိုတော့မီးမကူခဲ့ပါဘူး။အဲဒါကြောင့်အဲ့ဒီကုံတဲကစိုးချိုးပေးလို့လာတဲ့ကောင်တလာကိုသူ့ရဲ့အိမ်မှာဆက်မထားတော့ပဲလန်ဒန်ပြားလိုက်ကိုလှူဒန်းခဲ့ပါတယ်။ကောင်တလာကိုလှူဒန်းမှုအတွက်ထရက်ကားပေါ်တင်ပြီးတော့ပြားလိုက်ကိုတောက်ပို့စီခဲ့ပါတယ်။ပြားလိုက်ဝင်အတွင်းကိုအရောက်မှာပဲ
Tragabogani, Countalaji, Shoja Bakabari. Eri Countalaga, Ago, Bioja Dabiro. Lanshaw needed Ludu Ugo, Wintai Mirajao. Eri Dule, Cherao Joda Yabiamari. So Jo Behari got to Long Nemabi de Bano. Mijiwago, Bioja Dore, Countalago. And let the man yawn it, Piare Tego, de Uzi Kabari. There you can it a tega, and load the matter uga. Ligabogani, Linzabio, do ye chill out, Joda Kebari? Jane load the matter ugaro, and load Jenza mama, she be a low loan I need to Pebari. Dabby me, Eddie a congo, Piata ye a poor tego, they bo baby, nea a jama. A jump piazia, gay sa, jiji mama, machibabe. Shoot the yet, they song kea piamare. Piari tema, Eddie mean me a congo. Eat she help you see rene. Mammy retired a candego, Pianchu near Chatalai de Akama. Dokari net sojori, Boba Nabia Mari. Piara yen yasanga, Minamia, Countashia, a canega. Jang yon quay gown it, do two danui. Jigwe wenes wang, who shy danuigo. Majang cannot zala yare look so wari. Eri cane ma, nyabe yau de aka. Piata tare, bisirin it. Kep yin bin bounded at danui, chopola kebari. Piara ma, nyasang na utashia. Mene mole, piare puine a tema. A sounder uga. Min the mea accountant hare simbima. Pateyama machibe, they so nebio. The cha a sounder uale. Edi menamare, a loga nebio, no tatuabare. Piare go, lila bo, yashi lare, tute de ta uga. Edi zagago, jare a kama, meon giaja. Ponto wit kugo, down you bio. Counter lie, gawyen bango, ponto winne, yachalai bari. Edi tute diga, piare ga piandoa bio. Ingo shouted a kama. Do ye galiga, gokang in ane. What the yoga pibiro, they song kayabari? A piezo miasoa, don't drink kayabi and now ma. Piare down when she do riga. Amira mind me yet a kango. Any piakama, samatarobe. Piara ye outer store canego, bota kayabari. Dinia maro, a countalaji go. Paduma titu and I moom shiro babu. Dabi me. The didn't develop jarret kama. Piare ma she ye, then she win at the uga. Sato canega, mind me yet a countalabi ma. Said Joey or Tinirago, Piara jija ye muga, trishi kebari. Eddie kama, the rinsa janeriga, the rin tawdriga, Eddie a jango, jadi la jabi, jane de songa, tabonsia de uga, mint me yet a counted hare, countalajigo, jabonia you kebari. Eddie for lingo, go you yet kama, countala boma, jossi hagone, lumiana, taku, bonirago, trishi abari. Tabonsiaga, Eddie jabongo, go you be there now, ingo piandoabiro. But do name us a gum bureau away. Do ye a can't go, don't can't be your nebarore? Eddie now, Yada gong ye a tame, Mimi go go, the nanne pibiro, the day kebia mari. A pibia sorry, said I pibia be, Majami mabe. Lenna piari down in canriga. A congo, she hump be serious, Susanne. Bongo de ugo, young child like bureau. D. Bongoga. A countalaji go, ne a ye a miso, tago, gentile like bari. Eddie now ma, do ye a ma. The ye alone, chow la raja. Do ye mesui pituga? A jammy sayama? Mater Helena, Vlaviski go, engo cockeabari? A jammy sayamaga? D a ya ubzago, when I de a kama, jabini, de pian pian tadware lule, so kebari? Tatao, D a ma, meonji nine lao, magong so wari ye. Pintene, mesa de, the yamu shinirago, de la yabio, de lozago, sharpwe kebari? Tumaga, a net lila jishu yagani, now so maro. In call a balls on tago shall dabio. Mammy jolt long on tetare, countalajigo, trishi yabari. To get all, the year to say, Miss Asore. Magosua win you nigo, nintal look me pianai mabu. Magosua sura, magone nia mabe, a mere shinirajao. Do not get me needed a kangani. Magosua win you nigo, nil look mea babu. Erajao, shingo, a nunyo damn genaga. D a countalajigo. She ain't tegani, a mere so sumpy like balu, pure kebari. Banshing a kango, lana, biare go, bian be kebby mele, biare got lamakan kebabu. Eddie a kauji, do po ya she kere, a chain send it a dreamari. Lu young nesejo, things on me piane bari. Now kama, a swella yoji machine. American nangenta, bituga binashi to uga, Eddie a countalago, gama swane, where you kebby a mari. Pipia muriga, a jump desa mujana pitelo, duga yoji kebby o. Mind the me at Countalago, Jamu Mimi Biga, where you be all. New Yam Yogo, there you both sit in Kebari. D. Biduga, Pinashi, eh, some yet chaga. A maji magerago, a chain now mat digo ya kebari. Balo lesuro, Mammy show along tet hare Countalajigo. American Nangango, Bosamo, the moji de zingo, din sound si kebari.
ဒီသမောကတော့ဝိုင်းလိုင်းနာကုမ္ပဏီကတိစောက်ထားပြီးတော့လုံဝရှင်မင်းနဲ့နိုင်လို့ကြွေးကြော်ထားတဲ့တိုင်တန်နဲ့အမည်ရှိတဲ့သမောကြီးပဲဖြစ်ပါတယ်။တိုင်တန်နဲ့သမောကြီးစတင်ထွက်ခွာခြင်းကတော့တာယာလှပတဲ့ညနေခင်းဖြစ်ပါတယ်။သမောကြီးမထွက်ခွာခင်လမ်းမှာရေကိန်းတောင်တွေကိုတွေ့နိုင်ကြောင်းသမောကပ္တိန်အစ်ဝတ်စမတ်ကိုလမ်းခရီးကျွမ်းကျင်သူတွေကသတိပေးလိုက်ကြပါသေးတယ်။ တိုင်တန်နဲ့သမောကခရီးစဉ်စားထွက်ပြီးလေးရက်အကြာအမေရိကတိုင်မြောက်ဖက်နယူဖောင်လန်ကျွန်းကနေလေးရက်ခုနှစ်ဆက်ငါးမိုင်လောက်အကွာမှာရောက်နေပါတယ်။အတလန်တိတ်သမုတ်တရားထဲမှာခရီးစဉ်တော်တော်များများဖြတ်သန်းလာခဲ့ပြီးညာဘက်အချိန်ကိုရောက်နေတဲ့အချိန်မှာအဝေးကိုမှန်ပြောင်းတဲ့လှမ်းကြည့်နေရတဲ့သမောသားတအူကခရီးနှစ်မိုင်လောက်အကွာမှာရေခဲတောင်တစ်ခုကိုတွေ့ရှိလိုက်ရတာကြောင့်သမောကပ္တိန်ကိုသတင်းပို့ခ
ဒီမှာတော့ဒီရေကဲတောင်ကြီးကိုတော့မရှောင်နိုင်မဲဝင်တိုင်ခဲ့ရပါတော့တယ်။အမေရောမင်းသမီးရဲ့ရှောက်လောင်းထည့်ထားတဲ့ကောင်တလာကြီးကိုတင်းဆောင်လာခြင်းကြောင့်လာလို့ပြုံးစမဲ့ပြူရလောက်အောင်ရေကဲတောင်ကိုလုံးဝမရှောင်နိုင်ခဲ့တာကတော့အံ့အံ့တင်စရာပါပဲ။ တိုင်မီပြင်းကြပါပဲရေကဲတောင်နဲ့တိုင်မီရဲ့အချမ်းကအပေါကနေသင်္ဘောအတွင်းကိုရှေးတွေဝင်လာပါတော့တယ်။အဲ့ဒီညကအေးချမ်းလာတဲ့ညဖြစ်တာကြောင့်သမုတ်တရာထဲကအေးအေးတက်ကရေကဲတို့မြအေးခဲသွားအောင်ဆွမ်းဆောင်နိုင်စွမ်းရှိတဲ့အချိန်ကာလမျိုးဖြစ်ပါတယ်။တိုင်တန်နဲ့သမောကြီးကိုရေတွေဝင်လာတဲ့အခါမှာကပ္တိန်ကအမျိုးသမီးတွေနဲ့ကလေးတွေကိုပထမဦးဆုံးအသက်ငယ်လေးတွေပေါ်ကိုတင်မှုဆုံးဖြတ်
Sine laipa lare, kiyita hi draga, mamia kebabu. Atakeli alonga, tondia conesashi uda, tinsanai mare. Kayita rego, a chain lubido. Atakeli bogo, dinita a chain mabe. Titanit the mojiga, natan guedabiro. The motiaji algo, nimio piagwe dabaro, eh? Captain Ewas maga, nimio nidia, titanit the mo, now so a chain tea. ခရီးတဲ့ရရဲ့အသက်ကိုကဲကျင်းနိုင်မှုအစီအမံရင်းနဲ့အသက်ဆုံးသွားခဲ့ပါတယ်။သမုဒ္ဒရာကြီးရဲ့ခုံချသွားတဲ့သူတွေကအဲအေးတဲ့ကြောင့်မင်းနဲ့ပိုင်အတွင်မှာပဲတိတ်ဆုံးခဲ့ကြရပါတယ်။ဒီကောင်ကျောက်ပြောရမယ်ဆိုရင်အင်းမြလှတဲ့သမုဒ္ဒရာကြီးကတိုက်တဲ့နှစ်သမောစီခရီးတဲ့ရရဲ့အသက်ပေါင်းများစွာကိုနှုတ်ယူလိုက်တယ်လို့ဆိုရပါမယ်။အဲ့ဒီလိုလူပေါင်း 5,000ရောက်လောင်းထည့်ထားတဲ့ခေါင်တလာကိုတင်းဆောင်လာခဲ့မိတာကြောင့်ဖြစ်လေမလားလို့တွေးတောမိဖွယ်ဖြစ်ပါတယ်။အဲ့ဒီအဖြစ်ပြက်ကလွမြောက်လာသူ900လောက်ကလည်းကြောင်မက်ဖွယ်ရသေးဘေးကခဲရခဲစစ်လွမြောက်လာကြသူတွေဖြစ်ကြပါတယ်။မမီးချင်းစားကတိုက်တဲ့နှစ်တင်မောပေါ်မှာရှိတဲ့အရာမှန်သမျှကိုဖျက်ဆီးပစ်ခဲ့ပါတယ်။မင်းမျိုးနိုင်လောက်အောင်ခန့်ထည့်ကြီးမားလာတဲ့တိုက်တဲ့နှစ်တင်မောကြ
Mindamiyangu, Baduma Pansan Kwimia Ao Sin Kere, Jenza Sori Biwa Dwakebari, Baduma Tamma Pansan Lose Mishidora Di Mami Kondala Jigo Mibiao Dabaro Tabime Titanit the Moji Garo Eri Piajao Tamai Ma Name Ajizone Amantia Apieso Apie Lure Yase Tema Sweja Yinibari Dine Tainti Titanit Amadia Yoshenui Sa Odui Piarai Dui Amadia Canari go Mindriniase Piabari Tonguya Shisanga Konema Pele Jim Yenepian out Pebon the Tongna Tong Lia de Sanga Agua The Modia Jamia Boma Piale Dreshi Kejabari The Moji Boga Tong Mong Yaswado Amadia Pisire go Piale Se Yunan Kebi Kabana Piama Shire Piarai Rima Piata Tabari Se Yu Yashi Muma Amira Mindamie Show Long Tetare Countalaji Bawinelu Majayara Garo တကယ်ပဲစိတ်ချမ်းသာစရာဖြစ်ပါတော့လေဟုတ်ကဲ့ပါရှင်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ရှင်နောက်ထပ်ဗီဒီယိုလေးတွေကိုလည်းဆက်လက်ဆောင်မြော်ကြည့်ရှုအားပေးကြပါအောင်နော်